အားလုံးပဲမင်္ဂလာပါ best car ရဲ့တင်ကြားရေး channel ကနေကြိုဆိုပါရစေဒီချက်ကတော့ best car ရဲ့ great say စနစ်တဲ့ဗဒရာအားလုံးကိုတင်ကြားပေးသွားမယ်ဒီချက်တော်ဝင်ခံဖြစ်ပါတယ်ဒီနေ့သားတို့သမီးတို့ကိုဒီချက်တင်ကြားပေးမယ်ဗဒရာရည်ကတော့တိတ်ပံဗဒရာရည်ပဲဖြစ်ပါတယ်သားတို့သမီးတို့ကဒီနေ့အခန်းနှစ်မှာကြန့်ရှိနေတဲ့ခေါင်းစဉ်ခွဲလေးတွေအကြောင်းကိုကျေတို့ဒီနေ့လေ့လာကြမယ်နော်ဒီဗီဒီယိုထိုင်ထဲမှာပဲတအားသမီးတို့လှုပ်ဆောင်ရမယ်မေးခွန်းလေးတွေနဲ့အခြေကားလေ့ကျင့်ခန်းလေးတွေကိုတစ်ခါတည်းပဲရေးသားပြီးတော့ပြပြပေးသွားမယ်။တကယ်လို့နားမလည်တဲ့မေးခွန်းလေးတွေရှိမယ်ဆိုရင်ဒီချက်ကိုညနေ live discussion မှာပြန်ပြီးတော့မေးမြန်းလို့ရမယ်။ကဲအဆိုချက်တို့ကဒီနေ့အခန်းနဲ့ draft ကျုပ်အင်္ဂလိပ်တို့ကျုပ်မှတ်ထားဟုတ်လား။အဲ့ဒီမှာစာမျက်နှာ၁၆ရောက်ကနေပြီးတော့21အတွင်းမှာပါကျုပ်ကြန့်ရှိနေတဲ့အကြောင်းအရာလေးတွေကိုပြောကြမယ်။ကျုပ်ဒီအခန်းနှစ်လေးကိုပြန်ပြီးတော့ဆွေးနွေးကြည့်မယ်ဆိုတော့တမီးတို့ဒီအခန်းနှစ်မှာ draft လေးတွေအကြောင်းကိုတရှိတယ်ပြောခဲ့တယ်ဟုတ်လား draft ဆိုတာကကျိုးပါလေနေရာယူနိုင်တဲ့တက်ရှိတက်မဲ့အရာအလုံးကို draft လို့ခေါ်တယ်ဆိုပြီးတော့လည်းရှယ်ကပြပြပေးခဲ့တယ်ဟုတ်ပြီအဲ့ဒီ draft လေးတွေကဘလို့ကျိုးဘာတွေနဲ့ဖွဲ့စည်းထားရလဲဆိုရင်တကယ်ကိုသိခဲ့တဲ့အမှုံကလေးတွေနဲ့ဖွဲ့စည်းထားတယ် draft တွေမှာရှယ်တို့ဒီတရှိနိုင်တဲ့အရှည်အနေ၃မျိုးရှိတယ်အခဲအရေးအငွေးဆိုပြီးတော့အရှည်အနေ၃မျိုးရှိနိုင်တယ်အဲ့ဒီမှာရှယ်လို့တာ draft မှာကျုပ် draft 2ဆိုတာရှိသေးတယ် draft 2ဆိုတာကကြတော့အရာဝတ္ထုမှာပါဝင်တဲ့ draft ရဲ့ပမာဏကိုကျုပ်ရဒီအရာဝတ္ထုတစ်ခုထဲမှာပါဝင်နေရဲ့ကျုပ်အရာဝတ္ထုက draft တွေနဲ့ဖွဲ့စည်းထားတယ်အဲ့ဆိုအဲ့ဒီဖွဲ့စည်းထားတဲ့ draft တွေရဲ့ပါရှိနေတဲ့ပမာဏကိုရှယ်လို့ကဘာလို့ခေါ်မှာလဲဆိုရင် draft 2လို့ခေါ်မယ်အဲ့ဒီမှာချေတို့ကနောက်တစ်ခုအနေနဲ့ဘာကိုလေ့လာရမှာလဲဆိုရင်ကျုပ်အခဲရှည်နေအရေးအရှည်နေအငွေးအရှည်နေကိုချေတို့ဆက်ပြီးတော့လေ့လာကြတယ်အခဲမှာဆိုရင်တိကျတဲ့ဒုတယ်နဲ့တိကျတဲ့ပုံတတန်ရှိတယ်ဖိသိမ့်လို့မရဘူးအရေးမှာဆိုရင်တိကျတဲ့ဒုတယ်ရှိပြီးတော့တိကျတဲ့ပုံတတန်မရှိဘူးပုံတတန်ကတရုတ်သမီးတို့တုံးလိုက်မဲ့ခွက်တွေပေါ်မှုတီးပြီးတော့ပုံတတန်ကကြတော့ပြောင်းလဲသွားမယ်ချေတို့ဒီအရေးမှာဖိသိမ့်လို့မရနိုင်ပါဘူးအငွေးမှာဆိုရင်တိကျတဲ့ဒုတယ်နဲ့တိကျတဲ့ပုံတတန်မရှိဘူးထဲတဲ့ပစ္စည်းတွေရဲ့ဒုတယ်ကိုလိုက်ပြီးတော့ပြန်တဲ့တရှိနိုင်တဲ့ဖိတိတ်လို့ရတယ်ဘောလုံးနှလုံးထဲမှာရှိုပ်ချက်မဲ့ဆိုဘောလုံးနှလုံးထဲမှာကျုံပါတယ်ထဲနေမဲ့ဟုတ်လားကျုံပါတယ်ဒီထဲလိုက်မဲ့ပမာဏကကျုံအငွေးပမာဏဒုတယ်ရှိမဲ့ဟုတ်လားတွားပုံစံလေးကျုံပါတယ်ကိုတွားကိုထဲမဲ့ပုံတတန်ပေါ်မူတည်ပြီးတော့ကျုံပါထဲတဲ့ပစ္စည်းတွေပေါ်မူတည်ပြီးတော့ဒုတယ်ကလည်းပြောင်းလဲသွားမယ်အဲအဆိုရှယ်ကအခဲရဲ့အရေးရဲ့အငွေ့ရဲ့ပြီးပြီလို့ရှယ်တို့ဒီအမုံများရဲ့ကျုပ်တရှိမှုနဲ့ရွေးချယ်မှုတွေကိုပြောမယ်ဟုတ်လားအမုံလေးတွေကျုပ်အမုံကလေးတွေအားကြတော့ရှယ်တို့အခဲရဲ့အရေးရဲ့အငွေ့ရဲ့မှာဆိုရင်မတူညီတဲ့အစဉ်အချိန်တွေနဲ့တရှိနေတယ်အခဲရဲ့အငွေ့တွေရဲ့ဝိသေသလက္ခဏာတွေမတူညကျုပ်မတူကြခြင်းအကြောင်းရင်းကဘာကြောင့်လဲဆိုရင်ဖွဲ့စည်းထားတဲ့အမုံကလေးတွေရဲ့စီစဉ်တရှိပုံကွဲပြားတဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီမှာအချဲတို့ကပထမဆုံးအနေနဲ့အခဲမှာရှိနေတဲ့အမုံကလေးတရားကြောင့်တိကျတဲ့အစီအစဉ်နဲ့စနစ်တကျကျုပ်ပါစနစ်တကျစစ်စစ်စာဖွဲ့စည်းထားတဲ့ဂျားထဲမှာအမုံတစ်ခုနဲ့တစ်ခုကြားမှာဆိုရင်နေရာလက်မရှိတဲ့လောက်နဲပါပြီးတော့အလွန်ကိုဆွဲရကောင်းတယ်။ဒါကြောင့်ချဲတို့အခဲမှာတိကျတဲ့ပုံတတန်ရှိတယ်ဆိုပြီးတော့ပြောကြတယ်။အရေးမှာရှိနေတဲ့အမုံကလေးတရားကြောင့်အခဲလောက်တော့ကျုပ်ပါလေကြစ်ကြစ်လေးလေးဖွဲ့စည်းထားခြင်းမရှိပေမဲ့လို့အချင်းချင်းမှာတော့ဆွဲငင်မှုရှိနေသေးတယ်။အမုံတစ်ခုနဲ့တစ်ခုကြားမှာရှိနေတဲ့နေရာလက်တွေကကြတော့အခဲမှာရှိနေတဲ့နေရာလက်ထက်ပို့ပြီးတော့နည်းနည်းလေးလွတ်လပ်စွာလှုပ်ချတယ်။အငွေးမှာရှိနေတဲ့ဟာကျိုးအငွေးမှာရှိနေတဲ့အမုံကလေးတွေကကြတော့တစ်ခုနဲ့တစ်ခုစီစီချုပ်စနစ်တကျစီစဉ်ဖွဲ့စည်းထားခြင်းမရှိဘူး။အမုံတစ်ခုနဲ့တစ်ခုကကြတော့အလွန်ဝေးငါပြောကျိုးအလွန်ဝေးกว่าတယ်ဆွဲရတာအလွန်နေပြီးတော့လွတ်လပ်တာကျိုးပါဆိုညှိချနိုင်တယ်အငွေးမှာရှိနေတဲ့အမုံလေးတွေဒီလားရလဲလုံးဝမတူရုပ်ပါလားရမျိုးစုံကိုပြန့်နေနေတယ်အငွေးဒီမှာဆိုနေရာလက်များစွာရှိတဲ့အတွက်ကြောင့်ဖိတိတ်လို့ရနိုင်တယ်ဒါချက်တို့ကအခဲရေငွေးမှာရှိနေတဲ့သူ့ရဲ့စီစဉ်တိချိပုံအကြောင်းပြချက်လေးတွေကိုပြောခဲ့တယ်ပြရကျုံနှစ်တရမသုံးပါဆိုရင်ဓွတ်တူရှိနေပြောင်းလဲခြင်းဟုတ်လားဓွတ်တူရဲ့ရှိနေပြောင်းလဲခြင်းမှာဆိုရင်ဓွတ်တီကရှိနေတစ်ခုကနေပြီးတော့အခြားရှိနေတစ်ခုကိုပြောင်းလဲနိုင်ဖို့အတွက်ဘာတွေလိုအပ်မှာလဲဆိုရင်အပူပေးရမယ်ဟုတ်လားအေးခဲကျုံအေးခံရမယ်ဆိုတဲ့ဖြစ်စဉ်တွေလိုအပ်တယ်ကျုံအခဲကနေအေးကနေအခဲဟုတ်လားအခဲကနေအငွေအေးကနေအငွေကနေအေးဆိုပြီးတော့ကျုံပါလဲဆိုဖြစ်စဉ်တွေပြောင်းလဲဖို့အတွက်လိုအပ်တယ်ကျုံအေးခံခြင်းနဲ့အပူပေးခြင်းတွေလိုအပ်တယ်အဲ့ဒီမှာချက်တို့ဒီအရေးအခြေအနေကနေပြီးတော့အငွေးအခြေအနေကိုပြောင်းလဲတဲ့ဖြစ်စဉ်ကိုအငွေးပြောင်းခြင်းလို့ခေါ်တယ်။အငွေးကနေပြီးတော့အရေးအခြေအနေပြောင်းလဲတဲ့ဖြစ်စဉ်ကိုကကြတော့ငွေဖွဲ့ခြင်းဟုတ်လားကျုပ်ဗါလဲဆိုရင်တိမ်ဒီကနေကျုပ်မိုးရွာချတာကိုပြောချင်တာနမူနာအနေနဲ့ဆိုရင်အခဲအခြေအနေကနေပြီးတော့အငွေးအခြေအနေဓာတ်ရိုက်ပြောင်းလဲတဲ့ဖြစ်စဉ်ကိုအခဲငွေပြောင်းခြင်းလို့ခေါ်မယ်။အခဲရေအငွေးတရားဆိုရင်ကျုပ်အခြေအနေတစ်ခုကနေတစ်ခုပြောင်းလဲဖို့အတွက်ဖြစ်စဉ်တွေလိုအပ်မယ်။အခဲကနေပြီးတော့အရေးအခြေအနေပြောင်းလဲခြင်းကိုအရေးပြောင်းခြင်းလို့ခေါ်မယ်။အဲ့လိုပြောင်းလဲဖို့အတွက်ချုပ်ဒီအခဲကနေအရေးကိုပြောင်းလဲဖို့အတွက်အပူလိုအပ်တယ်။
အရေးကနေပြီးတော့အငွေ့အရှင်တွေကိုပြောင်းလဲဖို့အတွက်အကျိုးအရေးကနေအငွေ့အရှင်တွေကိုပြောင်းလဲခြင်းကိုအရေးစုခြင်းလို့ခေါ်တယ်ဘာလို့အပ်မှာလဲဆိုရင်အပူလို့အပ်မယ်အရေးရှင်တွေကနေပြီးတော့အခဲရှင်တွေပြောင်းလဲခြင်းကိုအရေးခဲခြင်းလို့ခေါ်မယ်အရေးခံခြင်းချုပ်အရေးခံဖို့လိုအပ်တယ်ကျတော့ဒီ gas ပါတဲ့အရှူရေအများစုမှာဆိုရင် carbon dioxide ပျော်ဝင်နေတဲ့အတွက်ကြောင့်ဘူပေါင်းကလေးတွေကလည်းပြန်ထွက်လာရဆိုတာတောင်းတမီလို့ရှယ်ပြောပြပူတယ် gas ပါတဲ့အရှူရေမှာချိုးပါနေတဲ့ဓာတ်ငွေတွေကဘာဖြစ်မှာတို့ဘာဓာတ်ငွေတွေပျော်ဝင်နေမှာလဲဆိုရင် carbon dioxide ပျော်ဝင်နေမယ်လမ်းပေါ်မှာရှိနေတဲ့ yi တွေနေပူတဲ့အခါမှာခန်းချောက်သွားရတဲ့အကြောင်းရင်းဒီအငွေပြန်ခြင်းကြောင့်ဖြစ်တယ်နွေရာဒီမှာရေတွင်းရေကန်တွေခန်းချောက်ရခြင်းဒီနေပူချိန်ကြောင့်အရေးရနေအငွေဖြစ်ပြောင်းလဲခြင်းအငွေပြန်ခြင်းကြောင့်ဖြစ်တယ်အဝေးဘီရိုထဲမှာရှိနေတဲ့ပယုံလုံးတွေတဖြည်းဖြည်းနဲ့သေးသွားတဲ့အကြောင်းရင်းကအခဲကနေအငွေကိုရှုပ်ပါလေဓာတ်ရိုက်ပြောင်းလဲခြင်းကြောင့်ဖြစ်တယ်။မိုးကောင်းကင်ကနေရေခဲတွေချုံမိုးတိကျွေကြခြင်းအကြောင်းရင်းဒီရေငွေလိုခေါ်တဲ့တိမ်တွေကနေပြီးတော့အခဲမိုးတိအပြည့်ပြောင်းလဲပြီးတော့မြေပြင်တို့ကျခြင်းဖြစ်တယ်။ဒါတစ်ချက်ကရှိမှတာတို့သမီးတို့ကိုတငယ်ပြီးတာခေါင်းစဉ်လေးတွေကိုချဲကမျက်ခနာပြန်နှွေးပြီးတာကဲဒီနေ့ချဲတို့ကပျော်မတ်ခဲမတ်နေစုမတ်အကြောင်းကိုပြောမယ်။ကျောပျော်မတ်ကိုအင်္ဂလိပ်လိုကကြတော့ melting point လို့ခေါ်မယ်။ခဲမတ်ကိုကကြတော့ freezing point လို့ခေါ်မယ်။စုမတ်ကို boiling point လို့ခေါ်မယ်။ကျောအင်္ဂလိပ်လိုတွေအတွက်မှတ်ထားမယ်နော်။ပျော်ခြင်းနေပျော်မတ်ပျော်ခြင်းမှာကျောပျော်ခြင်းဒီချဲတို့ဒီ melting ပျော်မတ်လို့ပြောလိုက်တာကျောနောက်မှာ point ပါမယ်။ဟုတ်လားနောက်မှာ point လေးပါမယ်။ melting and melting point ကဲလုပ်ငန်းတက်မှာကြည့်မယ်။မိမိတို့ကိုယ်တိုင်းနဲ့ပါဝင်တရုပ်ဖော်ခဲ့တော့အခဲအရေးအငွေးတို့တွေရှိတော့အမှုံများကြီးတဘာဝကိုပြန်လည်တင်ပြပါဒါတာလို့သမီးတို့ရှယ်စောနာရှိမှပြောခဲ့တဲ့အတိုင်းပဲအခဲဒီမှာသူတို့အခဲမှာရှိနေတဲ့အမှုံလေးတွေကစနေတကြကြည်ကြည်လေးနဲ့ရှိနေတဲ့ဂျားထဲမှာနေရာလည်းမရှိတလောက်နေပါတယ်အရေးမှာရှိနေတဲ့အမှုံလေးတွေဒီချဲတို့ကတော့အခဲလောက်တော့မကြည်လေးပင်ပဲလို့ချဲတို့ကဖြစ်ပါတယ်သူမှလည်းသူ့ရဲ့ပုံစံနဲ့သူကြည်ကြည်လေးလေးရှိနေတယ်အခဲလောက်တော့ချဲတို့စနေတကြဖွဲ့စည်းထားခြင်းမရှိဘူးဂျားထဲမှာချဲတို့ဒီနေရာလည်းလေးတွေကအခဲနဲ့ဆိုင်ပို့ပြီးတော့နေရာလည်းလေးရှိနေမယ်။အမုံမှာဆိုရင်ချုပ်အမုံမှာဆိုရင်ချုပ်နှစ်ခုလုံးဒီအခဲရေးမှာဆိုဆွဲငင်ရအောင်တယ်။အမုံမှာချုပ်အငွေ့မှာရှိနေတဲ့အမုံလေးတွေကကြာတော့ချဲတို့တစ်ခုနဲ့တစ်ခုဒီအလွန်ကိုဝေးกว่าမယ်ဆဲရမရှိဘူးချုပ်ဆွဲရကမရှိတလောက်နေပါတယ်။လာရဘဲမျိုးစုံကိုပြန့်နှံ့တည်ရှိနေမယ်။ကဲအဲ့ဒါကိုချဲတို့မှတ်မိရဲ့ဆိုရင်ချုပ်ဒီမှာပေးထားတဲ့ပုံကိုကြည့်ပြီးတော့တဲ့အခဲကိုအပူပေးမယ်ဆိုရင်ချင်းရှိအမုံကလေးများမိခဲတို့ပြောင်းလဲသွားမည်နီးတဲ့အထက်ပါဖြစ်စဉ်ကိုအခြေခံ၍အငွေးကိုအေးခံနေတဲ့မိတို့ဖြစ်မိနီးပုံလေးတကွဖြစ်ဆိုပါကဲအဆိုရှေကဒီပုံလေးကိုတစ်ချက်ကြည့်အောင်နော်ကျတို့ကအခဲကိုအပူပေးမယ်ဆိုရင်ရထားပါတော့ကျတို့ဒီနေရာမှာကဲအခဲကိုရှေကအပူပေးလိုက်မယ်ဟုတ်လားဒီအခဲကြီးကိုကျတို့ကအပူပေးလိုက်မယ်ဆိုအဲ့ဒီအခဲထဲမှာရှိနေတဲ့အမုံကလေးတွေကဘာဖြစ်လာမှာလဲဆိုရင်လှုပ်ရှားချုပ်ဒါကြီးဒီအခဲကြီးနော်ခဲထဲမှာရှိနေတဲ့အမုံကလေးတွေကလှုပ်ခပြီးတော့ချုပ်ပါတုံခါလာကြမယ်ပြီးကြရင်သူတို့ရဲ့မူလနေရာကနေပြီးတော့စီးထွက်လာပြီးတော့စနေတကြစီစဉ်ထားခြင်းမရှိတော့ဘူးအမုံတစ်ခုနဲ့တစ်ခုသားကကြတော့ဘာလဲဝေးကွာသွားမယ်ဆဲရလဲပြော့သွားမယ်ဟုတ်လားထဲမှာရှိနေတဲ့အမုံလေးဒီဘာဖြစ်မှာလဲဆိုစနေတကြစီစဉ်ထားခြင်းမရှိတော့ဘူးအမုံတစ်ခုနဲ့တစ်ခုသားဒီဘာဖြစ်မှာလဲဆိုရင်ဝေးကွာသွားမယ်ဆွဲအားလဲပြော့သွားမယ်ကြည့်တော့သမီးတို့ကအဲ့ဒီပုံလေးတွေကိုချုပ်အရှိခံပြီးတော့ချေတို့ပုံလေးတပုံဆွဲပြပြီးတော့တချေကူပြောလိုက်တယ်မေကွန်လေးနဲ့ချေတို့အဖြေလေးကိုတွဲပြီးတော့ဖြေပေးထားရမယ်။ကဲလုပ်ငန်းနှစ်ကိုကြည့်မယ်။ပြီးကြရင်ချေတို့ကဘာလဲဆိုရင်အဲ့လိုအထက်ပါချေတို့နောက်ထပ်မေးထားတာရှိသေးတယ်ဟုတ်လား။အထက်ပါဖြစ်စဉ်ကိုတဲ့အခြေခံ၍အငွေးကိုအေးခံနေမိတို့ဖြစ်မိတဲ့ပုံလေးတကွဖြစ်ဆိုပါတယ်။အငွေးတွေကိုချေတို့ကအေးခံမယ်ဆိုလှုပ်ရှားမှုနှေးလာမယ်။တစ်ခုနဲ့တစ်ခုချေတို့အငွေးကိုအေးခံမယ်ဆိုရင်လှုပ်ရှားမှုနှေးလာမယ်။တကူနဲ့တကူဆွဲအားများလာမယ်အမုံတကူနဲ့တကူနီးကပ်လာပြီးတော့အရင်ဖြစ်ကိုပြောင်းလဲသွားမယ်သူကငိုရှိနေတဲ့ပုံစံကချဲတို့ဒီချဲတို့ကအငွေးကိုအေးခံမှာအငွေးမှာရှိနေရဲ့ချဲတို့ကဘာဖြစ်မှာလဲသူတို့ရဲ့ဒီချုပ်ရှိတဲ့အမုံလေးတွေကတကူနဲ့တကူပါဖြစ်ပါလေဒါရိုက်ရှင်ကချုပ်လာရဘက်ကိုသွားတယ်မယ်တကူနဲ့တကူအရန်ကိုဝေးကွာတယ်အဲ့လာတွေကိုချဲတို့ကဘာလုပ်မှာလဲဆိုအေးခံလိုက်မှာအေးခံလိုက်မယ်သူအဲ့ဒီတဲမှာရှိနေတဲ့အမုံလေးတွေကကြတော့လှုပ်ရှားမှုနှေးလာမယ်နှေးကွေးလာပြီးတော့ကျုပ်ဘာဖြစ်မှာလဲဆိုရင်အရေးပုံစံကျုပ်အငွေးရနေအေးခံကျုပ်အရေးပုံစံပြောင်းသွားမယ်အဲ့ဒါကျုပ်အရေးပုံစံမှာရှိနေတဲ့အမုံလေးတွေရဲ့စနစ်တကျစီစဉ်ထားတဲ့ပုံစံပြန်ဖြစ်သွားမယ်ကဲလုပ်ငန်းနှစ်ကိုကြည့်မယ်အရေးပြောခြင်း
แกเชื่อว่าสันเดชจะกูเปลี่ยวลงไหมเนาะอ่ะถ้าตาลุ่มไม่รู้เอ็มมาเลยเล่าลุยอะไรอ่ะแค่พี่กันนี่เปลี่ยวอ่ะยี่พี่กูเปลี่ยวเลยเด้จูอ่ะแค่พี่กันนี่อ่ะยี่พี่กูเปลี่ยวเลยเด้อปูจิงอันนี้ปูจิงกูจะว่าเปลี่ยวแม่ลูกคนเลยยี่แกก็ต้องย่าที่แกรีเซซี่อ่ะจูต้องย่าที่แกรีเซซี่อ่ะมายี่เปลี่ยวไหมถ้าจังยี่แกเปลี่ยวมาก็ต้องย่าที่แกรีเซซี่อ่ะจูที่แกรีฟาร์นให้อันนี้เนี่ยเปลี่ยวไหมจูตัดที่ดูที่แกรีฟาร์นให้ยี่แกอ่ะยี่เปลี่ยวมาดิยี่แกเนี่ยเปลี่ยวมาดิต้องย่าที่แกรีเซซี่อ่ะဖြစ်တယ်ဆိုတော့မှတ်သားထားရမယ်။ကဲအခုချက်ကအခုချက်ပြောလိုက်တဲ့ပျော်ခြင်းနဲ့ပျော်မှတ်မှရှိနေတဲ့အဓိကချက်တွေကိုပြောမယ်ဆိုရင်အခဲဖြစ်ကနေအရေးဖြစ်ကိုပြောင်းလဲတဲ့အပူချိန်ကိုပျော်မှတ်လို့ခေါ်မယ်။ရေခဲရဲ့ပျော်မှတ်ဒီ3ဒီဂရီဆယ်စီယက်32ဒီဂရီဖာရင်ဟိုက်ဖြစ်တယ်။ကဲအခုလေးချက်ငန်းကိုကြည့်မယ်။နံပါတ်1ရေသည်အခဲဖြစ်မှအရေးဖြစ်တို့အဘဲကြောင့်ပြောင်းလဲနိုင်တဲ့ထိုဖြစ်စဉ်ကိုအမည်ပေးပါ။နံပါတ်2အခဲရေပျော်ခြင်းဖြစ်စဉ်အားအသုံးပြုသည့်လုပ်ငန်းများကိုဖော်ပြပါကဲကြောင့်နံပါတ်1မှာနံပါတ်1မေးခွန်းကြီးရေကားတဲ့အခဲကားနေအရေးကိုဘာလို့ပြောင်းလဲရလဲကျွန်တော်ဘာရိုးရိုးလေးပဲတွေးမယ်ဆိုကျွန်တော်ဒီအပူချိန်ကြောင့်ပြောင်းထားတာရေကျုပ်ရေကားနေရေခဲကားနေကျွန်တော်အရေးကိုပြောင်းလဲသွားတာဒီအပူကြောင့်ဖြစ်မှာပေါ့ကျတို့ကရေရိုးဖြည့်မယ်ဆိုရင်တတ်မှတ်ထားတယ်ကျတို့ဒီတတ်မှတ်ထားတဲ့အပူချိန်ရောက်မယ်ဆိုရင်ဘယ်ပစ္စည်းမဆိုအရေးပေါ်နိုင်တယ်ရေခဲက3ဒီဂရီစင်တီဂရိတ်ကိုရောက်မယ်ဆိုရင်ရေခဲကိုဖွဲ့စည်းထားတဲ့အမုံကလေးတွေကလှုပ်ရှားလာမယ်အမုံတစ်ခုနဲ့တစ်ခုကဝေးကွာပြီးတော့ဆွဲအားပျော်လာမယ်အဲ့ဒီဆွဲအားကိုကြော်လွန်ပြီးတော့စီးသွားခြင်းကိုအရေးပေါ်တယ်လို့ခေါ်တယ်ကဲနံပါတ်1မေးခွန်းကအခက်အရေးပျော်ခြင်းဖြစ်စဉ်အားတဲ့အသုံးပြုသည့်လုပ်ငန်းများကိုဖော်ပြပါအခဲရေပျော်ခြင်းဖြစ်စဉ်ကိုအသုံးပြုတဲ့လုပ်ငန်းတွေကကျုပ်တက်ထူတွေပုံတွင်းတဲ့လုပ်ငန်းတွေမှာကျုပ်တက်ထူဝကျုပ်တက်ထူတွေပုံတွင်းတဲ့လုပ်ငန်းတွေမှာဆိုရင်အရေးကြိုပြီးမှကျုပ်ပုံတွင်းတဲ့လုပ်ငန်းကိုတုံးတယ်။ဥမာကျတို့ကပဒိန်လုပ်ငန်းဟုတ်လားကျုပ်စောက်လုပ်ရေးပစ္စည်းများထုတ်လုပ်တဲ့လုပ်ငန်းအဲ့ဒီမှာကျွာရွှေတွေငွေတွေကြေးတွေကိုဆိုရင်ကျတို့လိုချင်တဲ့ပုံစံရဖို့အတွက်အရေးကြိုရတယ်ဟုတ်လားအရေးကြိုပြီးမှကျုပ်ဗာလဲဆိုရင်ကျတို့လိုချင်တဲ့ပုံသဏ္ဍာန်ကိုပုံစံတွင်းပေးရတယ်ကဲနောက်ရှိတော့နောက်ကောင်းချင်းကိုကြည့်မယ်နှစ်တရမလေးတရမနှစ်မှာဆိုခဲချင်းနဲ့ခဲမတ်စုချင်းနဲ့စုမတ်ခဲချင်းကိုချ freezing ဟုတ်လားခဲချင်းဒီ freezing ခဲမတ်ဒီ freezing point စုချင်းဒီ binding စုမတ်ဒီ binding point ကဲအရေးခဲချင်းဒီ freezing လုပ်ငန်းတစ်မှာကြည့်မယ်အခဲအရေးပျော်ခြင်းဖြစ်စဉ်ကိုအသုံးပြုပြီးတော့တဲ့အရေးခဲချင်းဖြစ်စဉ်ဖြစ်ပေါ်ပုံကိုကြိုတင်ခန့်မှန်းမယ်အခဲအရေးပျော်ခြင်းကနေတရုတ်ပြနမူနာပုံကိုယူပြီးတော့အရေးခဲခြင်းကိုပုံနဲ့ဖော်ပြမယ်အရေးဖြစ်ကနေပြီးတော့အခဲဖြစ်တို့ပြောင်းလဲချက်ပြောင်းလဲခြင်းကိုအရေးခဲခြင်းလို့ခေါ်တယ်အဲ့လိုပြောင်းလဲတဲ့အပူချိန်ကိုခဲမတ်လို့ခေါ်မယ်ရေက3ဒီဂရီဆယ်စီယက်မှာခဲမယ်ဒါကြောင့်ရေရဲ့ခဲမတ်က3ဒီဂရီဆယ်စီယက်ဖာရင်ဟိုက်အနေနဲ့ပြောမယ်ဆို32ဒီဂရီဖာရင်ဟိုက်ကဲကျုပ်ဒီတစ်ခါမှာဆိုရင်လုပ်ငန်းနဲ့ဟုတ်လားအဲ့ဒီမှာကျုပ်ခဲမတ်ကိုကြည့်မယ်ခဲမတ် freezing point ခဲမတ် freezing point ဆိုတာကျုပ်ဘာကိုပြောချင်တာဆိုအရေးတစ်ခုကိုချက်တော့အရေးခံမယ်ကျုပ်ရေကိုအရေးခံကျုပ်ရေကဲရေကျုပ်ရေဘူးလေးထဲမှာရေထည့်ထားမယ်ရေကဲတက်တာထဲမှာထည့်မယ်သူ့ရဲ့တက်မှတ်ထားကျုပ်ပါအရေးကိုရောက်တဲ့အခါမှာဆိုအဲ့ရေဒီဘာဖြစ်တာမှာခဲသွားမယ်အဲ့လိုအရေးတစ်ခုခဲတဲ့အပူချိန်ကိုじゃကျုပ်ဘာလို့ခေါ်မှာလဲဆိုရင်ခဲမတ်လို့ခေါ်မယ်ကဲလုပ်ငန်းနှစ်ကိုကြည့်မယ်လုပ်ငန်းနှစ်မှာကျုပ်ဒီအရေးပျော်ခြင်းဖြစ်စဉ်ချုပ် binding ပေါ့ချုပ်အရေးစုခြင်း binding ကိုပြောမယ် binding point မပြောသေးဘူးအရေးပျော်ခြင်းဖြစ်စဉ်ကိုအခြေခံ၍အရေးစုခြင်းဖြစ်စဉ်ကိုတိုးတင်ခံမှန်းရမယ်တဲ့ပုံနဲ့ဖော်ပြရမယ်ရေက100ဒီဂရီဆယ်စီယက်မှာစုပတ်မယ်ဒါကြောင့်ရေရဲ့စုမှတ်ဒီ100ဒီဂရီဆယ်စီယက်ဖာရင်ဟိုက်အနေနဲ့ဆို212ဒီဂရီဖာရင်ဟိုက်ဖြစ်မယ်ကဲအဲ့ဒီမှာကျုပ်အဓိကချက်တွေကိုပြန်လည်ပြီးတော့ကြည့်မယ်ဆိုရင်အရေးဖြစ်ကနေအငွေးဖြစ်ကိုပြောင်းလဲတဲ့အပူချိန်ကိုစုမှတ်လို့ခေါ်တယ်ကျုပ်ရေနိုးတဲတယ်ဟုတ်လားအဲ့ရေနိုးတဲတာသူတတ်မှတ်ထားတဲ့အပူချိန်ရောက်သွားပြီတော့ဘာဖြစ်မှာလဲရေကချေတို့ဒီအငွေးမထွက်ခင်မှာအရင်ဆုံးစုပတ်လာမယ်စုပတ်လာမယ်အဲ့လိုမျိုးကျုပ်ပါလေစုပတ်ပြောကျုပ်အငွေးထွက်လာမယ်အဲ့လိုထွက်လာတဲ့အပူချိန်ကိုချေတို့ကစုမှတ်လို့ခေါ်တယ်ရေရဲ့စုမှတ်က100ဒီဂရီဆယ်စီယက်ဖာရင်ဟိုက်အနေနဲ့ဆို212ဒီဂရီဖာရင်ဟိုက်ဖြစ်တယ်စုမတ်အောင်အပူချိန်များမှာဆိုရင်အရေးကနေအငွေးဖြစ်ကိုပြောင်းလဲခြင်းဟုတ်လားအငွေးပြောင်းခြင်းလို့ခေါ်တဲ့ evaporation တွေဖြစ်နိုင်တယ်အရေးဖြစ်ကနေပြီးတော့အခဲဖြစ်ကိုပြောင်းလဲတဲ့အပူချိန်ကိုခဲမတ်လို့ခေါ်မယ်ရေက3ဒီဂရီဆယ်စီယက်မှာခဲမယ်ဒါကြောင့်ရေရဲ့ခဲမတ်ဒီ3ဒီဂရီဆယ်စီယက် 32 ဒီဂရီဖာရင်ဟိုက်ဖြစ်တယ်အပူချိန်3ဒီဂရီဆယ်စီယက် 32 ဒီဂရီဖာရင်ဟိုက်ကရေရဲ့ခဲမတ်ဟုတ်လားကျေတော့32ဒီဂရီဖာရင်ဟိုက်ကဆိုရင်ရေရဲ့ခဲမတ်အရေးကနေပြီးတော့အခဲဖြစ်တဲ့
阿布金撇的路白嘞，是诶表妹，是干的就阿开干的，阿姨撇的就阿姨撇成阿布金来撇的。给阿叔切入讲，你今年的赛季啊？那么的，阿开没有啥么多人，那刚都以表妹、开妹、苏妹娘咪个都撇米的，那么你妈说耶？给就啊，那么的，没工的这样，阿开没有啥么多无所谓，就话阿弟阿开没有啥多路也就办嘞，阿开帮咱帮忙来，就都目的比多，多路也表妹苏妹的么多。但是呢，阿开平时都没有嘛，对面嘞就表妹苏妹的去嘞，么多年嘞阿开那牛也表妹过去，男亲姐妹算一个，一个的就的，一个的就一个的，好了就一个，一个的啥事也都伢一个的啥事也表妹。这东所以就把片马来算，他俺也东说是这个的，说是也马片没。那么你美国马算，阿爸片生伢个，阿婆正表来只，阿婆表来只毛毛主义，毛主义，我说那收片没的，阿爷表情，阿爷收情，开情，阿我也表情，我也拍情。给好比，假如讲阿妈被他嘞，好啦，就表示说了啥，也表示说啦，哎，看嘞看嘛，皮包啦嘞，变嘞木啦，阿不被嘞，阿看嘛，皮包啦嘞，变嘞木啦，是话个，的确如果身上不一样没，哎，看嘞看嘛，皮包啦嘞，就也表示好啦，也表示说啦，噶咋就怕嘞嘴，阿不过手臂哦，皮包啦嘞，变嘞木，也表示说啦。啊，做阿婆别嘞看嘛，撇包啦嘞，表嘞木撇没，阿婆也有啦，我说就，阿姨表姐的阿婆姑也有啦，就阿婆姑也多啦，嘛就一个东的，阿姨表啦怕脏嘞，阿婆姑也多啦，阿姨表啦，阿姨手机怕脏嘞，阿婆姑也有必要，阿姨手啦，阿我表姐阿婆姑也有必要，阿我表啦，他就先顾表来的，阿姨表姐，阿姨手机，阿我表姐的干啥咯？阿婆姑也有必要，撇包啦嘞，表嘞木嘞。该叫阿姨去开诊，开诊做喇叭嘞，就开嘞说就，阿里嘛，阿里平时嘛，心里嘞，阿不点要那段啦，阿不从小母长撇包啦嘞，养嘞母个，我一块钱，我一块钱嘛，阿不就阿不要那钱长撇包啦嘞，他要过些包来的开诊嘞，我一块钱的，阿姨看嘞，阿看嘛撇包啦嘞，养嘞母撇没？那么多，女伢子端一端一干是爱面拿是那样子嘛？拍照的，拍照的，女伢子嘛阿不见面的，哎，阿不见长，是的，阿会变的，好啦。女伢子嘛一端一干是爱面是那样子嘛？阿不见面老长是面阿会变紧张，撇地说的，撇地个线路杆撇平没？给阿叔打罗的米罗杆，今天线路阿看的 draft 说的线路刚性奥马西尼的，且等眼啥的个，今天且提等眼啥马说的，等有打罗的米罗切个，等加比罗比大比。好比喏，就变比罗的，看那个变嘞，都在美洲，切入看那马洲，转的也长个顶个嘞，好啦，转出来切入把嘞，你也有奶奶得去得买阿龙个转的路看嘞，哎你妈切入的转马把位那就。转来的个把你那拍子他拿来，所以顶个嘞，阿蒙里的那拍子他嘞，好比拿出去切入的，哎你转的个。亚维图这个就转的呢，拍子他来做。哎，亚维图嘛，八维尼的转不嘛，哪个切入个转出路口没？比咱切入的转出也是你都没有洗没？啊，开洗没？啊，也洗没？啊，我也洗没？好啦，哎，你嘛切入个，哎呀，啊，别呢，哎你。开的啊，热的啊，贵的也就是为的大来看哪一些的。啊，开嘛，所以低价嘞，蹦得蛋细的，低价嘞，土的细的，皮带都没要。啊，热嘛，低价嘞，蹦得蛋没细，无太嘞，跨步目的比较切入的，蹦得蛋来讲多难嘞，低价嘞，土的细的，皮带都没要。啊，贵嘛，低价嘞，蹦得蛋没细不，低价嘞，土的没细不，皮带都压嘞。给他打罗的米罗讲，啊，开的嘛，所以力量他就力量压嘞，啊，张压力的。给拿着个机没？就多多一些的奖励金，好啦，多多一些的奖励金嘛，从阿开干的阿姨干的安慰，好啦，就安慰干的阿姨干的阿开，这都没有奖励你的。阿开干的就有的阿姨个奖励不阿多，阿不进入阿的阿姨表金不？阿姨干的安慰个奖励不阿多，安慰变金，后来就阿姨干的安慰个奖励不的，就阿不如阿的安慰变没？安慰干的阿姨个奖励不阿多，就安慰干的阿姨从阿姨看嘛不好点嘛？我一块钱撇生，阿姨干的阿开就阿姨干的开的地方嘛咯，阿姨看没阿姨开钱，阿你嘛就的安慰干的阿开个，大家奖励的撇生个，把路看嘛来从阿开安慰变钱路看没？
Bây giờ chờ đi dì gà tông nhá thì gây xe xe mà khe mê dì ye khe mê đi tông nhá thì gây xe xe ye phá lên hai nè tông xe nè thì gây đi phá lên hai chết mà ta thay à mê bây giờ dì ye bió mê hoặc là dì ye chờ bà bê xì mà nó bió mê lê xì mê bây giờ dì gà chờ dì xu mê bò dì xu mê xì mê dì xu mê tì á đê tì á thì gây xe xe ye dì gà tì á thì gây xe xe ye phá lên hai nè nè xu nè nè tì xe nè thì gây phá lên hai mà xu mê Okay, as we did it, the check out. The thing is, I go to share, I can need drop nature, but that be it, but that low check out thing as I along with the Navi today address. The Navy video go check out the Mave Yanavame. Same baby or the two be down at the middle along with the check out, two inches within Shibare. Now, I may be really my shadow can be your three time, no?